ခြားဘာသာဝင်တွေနားလည်မှုလွဲမနေတာတွေကိုဖြေရှင်းဖို့အတွက်ကျောင်းတော်နဲ့ကျန်းသာခွဲခြားကျင့်သုံးသွားမယ်လို့မေလ26ရက်နေ့မှာကျင်းပတဲ့ဘာသာပေါင်းစုံချစ်ကြည်ရေးနဲ့တားဆာတာဖြေရေးအခမ်းအနားမှာအစ္စလမ်ဘာသာဝင်ခေါင်းဆောင်တွေကပြောဆိုလိုက်ပါတယ်။ကုရန်ကျမ်းစာနဲ့ပတ်သက်လို့ဘာသာကြားတွေအထင်မြင်လွဲမနေတာတွေကိုတပိုက်ချင်းလိုက်ရှင်းလင်းပြောဆိုခဲ့ပြီးလူမှုတားဆာတာမဖြစ်အောင်နေထိုင်ပြောဆိုမှုတွေရှိခဲ့လို့အမှားပြင်းဖြစ်ခဲ့တဲ့ဆိုရင်တောင်းပန်တဲ့အကြောင်းကုရန်ကျမ်းစာပြန်ပွားရေးအသင်းကပြောဆိုလိုက်ပါတယ်။ဟောကမာတာတူပီပြောင်းယူရင်းဗလီတွေကတိုင်း20ပဲတိုင်း30ပဲလောဘဘဝမဟုတ်ပါဘူး။စတမ်အမျိုးသားတယောက်ကစတမ်မဟုတ်အမျိုးသမီးတယောက်လောဘဘဝလက်ခံပိုင်ခွင့်မရှိပါဘူး။ဒါကြောင့်သူကြောင်းရပါဥပဒေရပါရသူကြောင်းရပါအရေးကြီးတယ်ဒီသားရှိပါတယ်။ကျွန်တော်ဒီနေ့ဒီကိစ္စတွေလည်းဖတ်မှန်ပြီးတော့တည်လေဖို့ကြည့်ကျွန်တော်ရှင်းပြတော့မှာဖြစ်ပါလေ။ဒါပဲဖြစ်ဖြစ်တော့ကျွန်တော်ပဲအနေနဲ့ဒါတွေကိုအမှန်ကိုမရှင်းပြနိုင်ဘဲနဲ့တော့အခြားဘာသာတရားတွေနဲ့ယဉ်ကျေးစွာအခုတော့ရှင်းလွဲနေထိုင်လို့မဖြစ်နိုင်ဘူးဆိုတာပဲ။တပည့်တော်တို့သဘောပေါက်သွားပြီပါ။ဒါပါရှင်းပြ။ဘာသာပေါင်းစုံတအားစာတာဖြစ်မှာနိုင်ငံတော်တိဆောက်ရေးဟာအေးချမ်းမှုရှိနိုင်မှာဖြစ်ပြီးဗလီဝတ်ကြောင်းတော်တွေကိုဘာသာကြားတွေဝင်ရောက်ခွင့်ပိတ်ပင်ထားတဲ့လမ်းညွှန်ချက်တွေလုံးဝမရှိတဲ့အကြောင်းနဲ့တစ်ဖက်နဲ့တစ်ဖက်ပွင့်လင်းမြင့်သာမှုတွေမရှိခဲ့တာကြောင့်ပြဿနာတွေတက်ခဲ့ရတာဖြစ်တယ်လို့ပြောဆိုပါတယ်။ဘာသာပေါင်းစုံချစ်ကြည်ရေးနဲ့လူမှုတအားစာတာဖြစ်ရေးတို့အတွက်ဗလီကြောင်းတွေမှာအမြဲလိုလိုလှုပ်ဆောင်သွားမယ်လို့လည်းပြောဆိုခဲ့ပါတယ်။ဘာသာမတူယုံနဲ့ယုံကြည်ချက်မတူယုံနဲ့ဒီလိုရာပြဿနာဖြစ်နိုင်တယ်ဆိုရင်ဒီဖြစ်ချင်ရဲ့အကျိုးဆက်ကနိုင်ငံကိုတော်တော်ကြီးကြိုက်တယ်။နောက်တို့ငြိမ်းချမ်းညီညွတ်စွာမှတို့နိုင်ငံကြီးကိုတို့အတူတူကလက်တွဲပြီးတော့မှမဆောင်ရွက်ဘူးဆိုရင်ခံရမှာတို့နိုင်ငံလေတို့နိုင်ငံသားလေအဲ့တော့ဒီအနေအထားကိုကြိုဖြတ်ချင်တယ်။တို့ကနိုင်ငံကြီးကုတုံးလောက်ခံရတဲ့ဟာတို့မလိုလားတော့မလိုအပ်တော့နိုင်ငံကြီးကိုအကြောင်းပြပြီးနိုင်ငံကြီးကွက်ဖဲတရအနေနဲ့ဘာသာကြားဘာသာဝင်တွေချင်းချင်းကြမှာရန်တိုက်ပြီးတဲ့ကိစ္စတွေလည်းတို့မလို့ကျင်တော့ဘုရားဘာသာဆိုတဲ့အင်မတန်မှမေတ္တာဘုရားနဲ့ကြီးမားတဲ့မေတ္တာတရားကြီးမားတဲ့ဘာသာတရားအစ္စလာမ်ဆိုတာလည်းငြိမ်းချမ်းရေမေတ္တာတရားနဲ့ငြိမ်းချမ်းဆိုတာသင်္ကားပြားတရားရဲ့ခေါင်းနဲ့ပန်းတယ်